ပြီးခဲ့တဲ့ဇန်နဝါရီလတွင်ကတနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်တွင်မှကြံ့ငှက်တော်ဝေးယောဂါဖြစ်ပွားမှုလက္ခဏာတွေကိုတွေ့ရှိခဲ့ရပေမဲ့လက်ရှိချိန်ထိလူကိုကူးစက်ခြင်းမရှိသေးဘူးလို့သိရပါတယ်။ဩဂတ်4ရက်ကနေပြည်တော်ရှိစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနမှပြုလုပ်တဲ့ကြံ့ငှက်တော်ဝေးယောဂါထိန်းချုပ်ရေးအစည်းအဝေးတွင်မှမွေးမြူရေးနဲ့ကုသရေးဦးစီးဌာနညွှန်ကြားမှုချုပ်ဒေါက်တာရဲထွန်းဝင်းကအခုလိုပြောတာပါ။ကျွန်တော်တို့ဒါ10နှစ်ကျော်လာပြီ။တစ်ကဘာလုံးမှဒီရှိရတော့ပဲကူးစက်တယ်သေးတာလူလေးရအောင်အဲ့တော့ငားတယ်နေတယ်အဲ့တော့တခြားယောဂာနဲ့ရှင်နိုင်တယ်အများကြီးပဲနေပါကျွန်တော်ညက်ဖျားယောဂာနဲ့ဆိုရင်ကျွန်တော်တို့မြန်မာပြည်မှာနေပါတယ်ဒီလိုဆီချောက်ဆရာဖြစ်နေတယ်ဒါတွေပဲခုမြန်မာပြည်မှာတယောက်မှမရှိဘူးရှိတယ်ရေဘွားတယ်နော်သူ့ကိုလည်းကျွန်တော်ဆင်းရှိတယ်ဒါကြောင့်မို့ကျွန်တော်ကရင်ဆုံးရှင်းလို့ရတယ်ဖြစ်တယ်ဒီချက်မှာမရှင်းချက်ကတော့ကျွန်တော်ကလူသက်ဆိုင်တော့ဟိုကတံပိုးတတ်မှတ်နိုင်တယ်အများကြီးပဲပါတယ်ကျွန်တော်ကျွန်တော်ဖြစ်တဲ့နေရာကိုတက်မှာဖြစ်တယ်ရှင်းပါတနင်္သာရီတိုင်းဒေသကြီးထဝယ်မြို့မှာပြီးခဲ့တဲ့ဇူလိုင်16ရက်နေ့ကစပြီးချက်ကောင်ဝင်9000ငွေမွေးမြူထားတဲ့ချမ်းမှာပုံမှန်မဟုတ်တဲ့ချက်တည်ဆုံမှုတွေဖြစ်ပွားခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်မှာလည်းချက်တည်ဆုံမှုတွေဖြစ်ပွားခဲ့ရာကြောင့်ရန်ကုန်ရောဂါရှာဖွေတခွဲခံကိုပေးပို့စစ်ဆေးရမှာ H5N1 ကိုအတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။ချက်ငှက်တော်ဝေးရောဂါဖြစ်ပွားနေရဆိုပေမဲ့လည်းချက်သားစားသုံးမှုအတွက်အစိုးရရာသိမ်းမရှိဘဲရောင်းချသူတွေအတွက်သာပုံမှုစိုးရိမ်စရာဖြစ်တယ်လို့သူတို့တရားနဲ့ကြောရကထင်းချုပ်ရေးအဖွဲ့ဒုတိယညွှန်ကြားမှုဒေါက်တာမင်းသိမ့်မော်ကပြောပါရစေ။ risk of being a patient တော့ဒါနဲ့ကျန်းသာစားသုံးခြင်းကညှိစက်တဲ့ risk လက်ခံချက်ပဲလို့ဆိုတော့တိတ်ပြီးဆိုးနေတာမျိုးပေါ့။နော်။အဲ့တော့ဒီတိတ်ချက်ကဟုတ်ပြီဘယ်လိုလိုဆိုးနေတာကောင်းလာလို့ဆိုတော့နောက်ဆုံးဒီလိုကတော့ဟိုအသားကိုကြောပြေထုတ်နေတာချက်ထားတဲ့လူတွေတော့ risk နဲ့ risk ကိုဆိုးနေတယ်ဘယ်လိုလိုများလို့ဆိုတော့အဲ့ဒီကျန်းသာအဓိကကြည့်ပြီးတော့တော့တန်းတားရုံစက်ပြီးတကဘာလုံးမှာကြံ့ငှက်တော်ဝေးယောဂါကိုပြီးခဲ့တဲ့ဆင်းနှစ်အတွင်းလူရှိအားကကူးစက်ခံခဲ့ရပြီးလူ400လောက်သေဆုံးခဲ့ရပါတယ်။မြန်မာနိုင်ငံအတွင်းမှာတော့2009ခုနှစ်ကတဦးသာကူးစက်ခံခဲ့ရပြီးလက်ရှိချိန်မှာတော့ကူးစက်ခံရသူမရှိသေးဘူးလို့အစိုးရတာဝန်ရှိသူတွေကထုတ်ပြန်ထားပါတယ်ခင်ဗျာ။